送你个地你路大个不然妈大的不送手拉梦那起果然得米浪大个的ဆိုရိုင်းမပြောချင်အလုံးရှောင်းရောက်လောက်ပါနဲ့မင်းကောင်ကလက်တွေ့နေတဲ့နေကဒုက္ခပဲလူကြီးတွေကြောက်တာနားမလိုက်တဲ့ DJ မင်းနာမရေးတဲ့ကြောက်နားမပုတ်ခုချိန် DJ ဝဲသွားမင်းကမင်းကအနောက်ချက်နောက်ချက်ကိုချမတော့ငါမတော့သိချက်ငါချက်ကလောက်တော့တယ်ပုံသေးလောက်ဘူးချင်းကအိမ်ကနေပုံလုံးနဲ့ကောင်းကလေးများသောချူကသူတို့တွေကငါ့ကိုပြချက်လိုက်ရင်ကြီးပြက်ကြက်ပြီးတောက်ခေါက်လိုက်တာအဲ့ဒါကဝါသန်းဒိန်တာညာတာနိုင်ကမတင်ပါနေစလို့လဲငါကလည်းမလိမ်မဒါရီကိုခေါက်နိုင်ကြောင့်နဲ့မိတ်ချပါဒိမ့်မပါဟေးအဆက်သမလို့နဲ့ပြတ်ချပါပြချက်လာကနိုင်နာကထွက်သွားပါဒီမှာအဖြစ်ကတို့ရတာမခုပါတို့ရတော့မယ်ချီရဲ့ No second word Come on တို့ရတော့မယ်ချီရဲ့ Hey တို့ရခဲ့မခံစားနိုင်ဘူးချီရဲ့ချစ်ဆိုလာသိကိုအင်းရလို့ပြောစားလေရမ်းပဲများတယ်လို့ရတိကငါစိတ်မထင်ခဲ့ဘူးမယ်လို့ငါရင်မှာမြင်ခဲ့ခုကြတော့မပြောလဲစိတ်ဘူးပြင်ပါနဲ့မင်းအတွက်စိတ်ဘူးဒီတန်းနဲ့ငါမခံနိုင်ဘူးဒီတိုင်းပဲတို့တော့ချစ်သူဒီကဘာမြေပြင်မိတော့ဝိုင်းလဲအကျောင်းလုံးလမ်းရှိတော့ဘာပြောလဲခွဲနေပေအကြံမူဝေတော်စီအပြင်ကိုလေးရောက်ဖို့တို့တော့မယ်တော့ရတော့မယ်ချီရဲ့ချီမဲ့ show မိတော့ငါရင်နဲ့ခုံတာတတုံးလို့မိကတွေ့ရင်လုံးမယ်မဟုတ်တယ်ပောက်ကရရအမြင်ငါကအရင်လုံးမင်းပြောတဲ့ငါဘက်ကအရင်လုံးကျေနပ်ရင်ဟောဒီမှာအဝတ်ထုံးဒီဆိုရာပူပြင်းဆုံးပြီးခဲ့ကြည့်လို့ဒီလိုကြားခဲ့မှုရာမှားသွားတယ်ဖူးဆုံးဆိုရာအမုန်းနဲ့ချစ်ကွယ်ကိုယ်တိုင်းတဲ့နေတိုင်းတွေးလို့မင်းနာကိုနေတိုင်းတွေးရဖို့စူးစားရင်ငါမှလှုပ်ရှုပ်မင်းကြောင့်ငါရင်ခုန်တာတုတ်တုတ်မင်းကိုတွေးရင်လှုပ်မယ်မဟုတ်တယ်ပောက်ကရရင်မြဲကကလည်းရမ်းလှုပ်မင်းပြောနေငါဘက်ကအရင်မလှုပ်ကျေနပ်ရင်ဟောဒီမှာဝေထုတ်ဝါကျေးဇူးအများကြီးတင်တယ်အားလုံးကျေးဇူးတင်ပါတယ်